ငါကျနော်အလုံးပဲမင်္ဂလာပါ။ Animas Anime ကနေပြသထုတ်လိုက်ပါရတယ်။သူတနေ့စပီမဲ Anime ကတော့တန်းတန်းရဲ့အပီဆို2အထိပဲဖြစ်ပါရတယ်။ပဆက်မချိရင်ဒီနေ့ချိန်မတွေ့တော့ဘူး။ဒါပေမဲ့မုစကူဒူမဆိုရင်တော့တမျိုးပေါ့။ဟိုတယ်ကတော့မင်းပေးရမယ်။ယော့ဟာ။ဒီကောင်ကတော့ယော့ဟာကျူစားလိုက်အောင်။ပဆက်လည်းမရှိ။စားလည်းမစားရမှတော့ကြီးစားထားမနေတော့ဘူး။ ထိုင်ဆဲပေးလိုက်တယ်အချစ်ဆိုတာဒီလိုပါပဲဆိုပြီးတော့သူမိုက်တငယ်ချင်းတွေကတော့နှစ်သိမ့်ပေးနေပြီသူမျက်နာကခံထာခခုရာနဲ့တူတလေဟာငါကသူ့လိုမျိုးတောက်တဲ့ဘဲကိုကြိုက်တာဟာစမုံတုံးသွားပြီးအလိုဟာမျိုးတွေက သူမလည်း depression ဝင်လို့ចောင်းပរណတာမှလျှောက်သွားနေတုန်းកောင်းလေးချက်ကိုဝိုင်းနိုင်ជីနေတာကိုတွေးလို့ဝင်កပါလိုက်ပြီးបੈលីតតាយិលិឆេញသွားခဲ့တယ်ប៉ារីផាត់နေတာလဲកောက်ទីរេកាឈីទីរ៉ាလားฮะបੈលីက៏တော့ឈិនနေប៉န်းពွင့်သွားပြီးនਿੰចែកနေတာကိုទីတယ်ណោះអាយ៉ាសဲកាចំណៅကိုស្កាឡាပြောတယ်ဆိုတော့အဲ့ဒါចောင်းမလားអុកကီယာរីအထិមမលွဲနဲ့នਿੰជូသားចောင်းនេះကိုစိတ်ဝင်စားနေတာမလားငါက UFO ឬជូသားឬကိုမយုံဘူး အမြ IMIT ဖြစ်စင်တွေကိုပြောတာကြည်ရတာအကားသားစပွဲဖြစ်တော့မယ်ထင်တယ်ပါတော့မယ်နော်နေပါအောင်ဟတခြားအကြောင်းအရာတွေလည်းရှိသေးတယ်ိတ်ဆန်းရင်းထဲမှာပန်းပွင့်နေတာမဟုတ်ဘူးနော်နေရုပ်ပေါက်လို့တငငချင်းမရှိတော့ဘူးအအရုံလာမနောက်နဲ့ဟာတောင်းပန်ပါတယ်ငါစကားလွန်သွားတယ်စောက်ကိုဖုန်ခါပစ်လိုက်ပြီးရော့ဇူသားရီကိုမယုံမိမဲ့တရေရီကိုတော့ယုံမှားတယ် တည်းဆိုတာကတကယ်မရှိတာအကောင်ပြောလိုက်တာကိုလှောင်စီရလားဟာတိုင်နေကြပြီနင့်ကိုပြောလိုက်မယ်เนาะငါဖွားကဝွင့်ကြီးဂျာခန့်လေနင်ပျောက်ကချက်တာကိုမြင်ဘူးလားပူးခိုင်ရတဲ့လူကအကျော်ဆွဲနေတယ်လို့ပဲတည်းရှိတယ်ဆိုတာကတသက်မရှိဘူးဟာအဲ့ဒါဆိုရင်လေဂျူသားကိုနင်မြင်ဘူးလား ငင်ကြတော့ပိနေတာပဲ။မြောက်သားချံဖြစ်နေတာကိုအာယာဆဲတငယ်ချင်းဤကတော့လင်းသိကြနေပြီလို့ထင်သွားကြတယ်။ဒါဆိုရင်လဲလောင်းရအောင်။တရေတကယ်ရှိရင်ငါခိုင်းနာလောက်ရမယ်။ပြီးတော့လေ UBP ကိုမြင်တော့ကတော့ငါခိုင်းနာကိုပြန်လို့ရမှာနော်။အာယာဆဲလဲ UFO ရှိတယ်လို့လည်းမကြီးရဲ့စေယုံကိုတောက်ထက်သွားပြီ။အုတ်ခကတော့တရေချောက်တဲ့ဥမင်ထက်ကိုသွားတယ်။အာယာဆဲလဲကြောက်နေပြီ။စေယုံက UFO တွေရဲ့မြင့်မြတ်တဲ့နေရာဖြစ်ပြီးဒုသားလေးကိုပြန်ပြီးဆွဲလိုက်ခြင်းနဲ့ဒုခနာကူကိုစံတက်ကြောင်ပြပြရတယ်။အဲ့လိုလှုပ်ခန့်လိုက်ရတဲ့လူများစုကမှန့်ညံ့နေဖြစ်ခန့်လိုက်ရလို့မမတ်မီတော့ကြောင်းနဲ့ဒုသားတကယ်ရှိတယ်ကိုတသိပြမယ်လို့ပြောလိုက်တော့အာယာဆဲလဲအဲ့ဘက် အချင်းတွေကိုလမ်းမေးလိုက်တယ်။အိုခကတော့ကြောက်နေပြီ။လှမ်းလောင်းလိုက်တော့အတန်တစ်ခုကိုကြားလိုက်ရတယ်။အဲ့ဒါတော့အတန်ငယ်ကြီးချက်အောင်နေလို့ချက်အောင်တာကအန်ရည်များချောင်းပြောတယ်။အာယာဆဲကိုတည်ရင်မြူလာမီတော့မမြင်ဘူးဘူးလို့ပြောတော့မမြင်ဘူးပဲနဲ့တကယ်ရှိရလို့ဂျုံတာကထူဆန်းတယ်လို့အော်ပြောတယ် ငါအဖွားကဝဏ္ဏီကြာခံလေငါမမိဘမရှိတော့သူပဲပြုစုခဲရတာအဲ့လိုလားငါငငယ်ငယ်ကဆိုရင်ကန်ကောက်အောင်ဆိုပြီးပြင်မတော့ခင်ယူရတလေးတွေကိုလောက်ရတယ်အဲ့လိုလုပ်ပြီးကြောင်းတော့ကောင်းလေးတွေကဝိုင်းဆကြတာပေါ့ဟာအဆိုးဆုံးကတော့ငါ crash နေတဲ့ကောင်းလေးကငါ့ကိုစတာပဲအဲ့လိုတွေလုပ်နေရတော့ငါအဖွားကိုဂျမ်းပုံးခဲရတာအဲနောက်ပိုင်းသူခိုင်းတော့ကိုလည်းမလုပ်တော့တလို့အဖွားနဲ့လက်သိကောင်းပြောဖြစ်ကြတော့ဘူးဒါပေမဲ့ချားသူကငါ့ရင်မိသားစုကိုစော်ကားနေရင်တော့အရင်တော့တော့ထွက်တယ် နောက်တော့လည်းသဘောပေါက်သွားတယ်။ငါဆိုင်ထဲကောင်လေးမကြိုက်တာကိုမုန်းတာမဟုတ်ဘဲနဲ့အဲဘဲလေးကငါဖွားကိုလှောင်နေတာကိုမကြိုက်ဘူးဆိုလာကိုပေါ့။အဲ့တော့အဖွားကိုရော၊ဘွင့်ညချခံလုပ်ကိုရောသဘောချလာခဲ့တယ်။သူကငါ့ကိုจุွင့်မွှေဆောက်ရှောက်ခဲ့တာလေ။ငါအဖွားကိုရှင်လို့ငါတော့တယဲရှိတာကိုတကယ်ယုံနေ။နင်းရောဘာလို့ခြူသားလေးကိုရှင်တာလဲ။ဒီလိုပါပဲ။ကိုကြိုက်တာကိုအเจ้าဝင်လူနေသေးလို့လား။နင်းကစကားပြောရင်တဲပြောလို့နေနော်။အိုခက်လက်ချီရအေကိုជីနေတော့လမ်းမီလျှောက်ကြည့်လိုက်တာ။တယဲမနဲ့တိုးပြီးခြူချိုးပြီးဆို့မှာမို့လို့နင်းရဲ့ခွေးဥကိုစားစင်နေ။တယဲပဲပြေးပြီးဟဲ့မပြေးနဲ့អូ ငါတို့နှာဘူးတရေမားနဲ့တိုးပြီထင်တယ်။အဖွားကြီးတဘူကိုမှရှုံးစီနေနဲ့။နေရှုံးရင်ခြိသာပြီလိမ့်မယ်နော်။အဖွားကြီးကပြီးသွားလို့ဖုန်းမဆက်တယ်လို့မညာဘူးဖြစ်သွားတယ်။နေယုံငါအက်ဘက်ကိုလာခဲ့မယ်။အဲ့မှာအာရဆဲလေ။လူတော်ကူမြင်လိုက်တယ်။ပြေးဖို့လို့တော့အဖမ်းခံလိုက်ရတယ်။မင်္ဂလာပါလူသား။ငါတို့က Farforian တွေပဲ။မကြောက်ပါနဲ့။ငါတို့ကခင်တတ်တယ်။ခင်တတ်လို့ပဲလူကိုတန်တန်ကြီးလုပီးအင်ကြီးကိုလည်းရစရာမရှိအောင်ဆွဲပြေးထားတာ။ ခုအိမ်ပြန်တော့မယ်ဂါကူဖြုတ်ပြီးငါတို့မကအထီးတွေပဲရှိလို့ကိုဝါဒီပညာနဲ့ပဲမြို့ပွားလို့ရတယ်အထီးချင်းလောက်တာကစိတ်သိမ့်မပါဘူးအဲ့ဒါကြောင့်မို့လို့နေနဲ့မှုစကူတူးကျင်နေအခုပဲထူးမယ်နော်ပြီးရင်နေရွင်းကဟာရီယူမယ်ဆောက်ယူနဲ့တွဲခဲတာတော့မှငါ့ရဲ့အပြုအစေပွားကိုကောက်ကွယ်ခဲ့တယ်အရန်တွဲချင်နေတဲ့ခန္တာကခုလာအတွက်ပေါ့ထန်လာအောင်လို့ဇိုသားအိမ်မွေးချဏီကိုတုံးလိုက်ပြီးဘလို့လဲစူလာပြီလားအမေစိတ်ကတော်တော်မာတာပဲကြရတယ် တူလိုက်ရအောင်အဲ့မှာကြောင်နာဝင်လာလို့ကင်လိုက်တာအကန့်ခံလိုက်ရပြီအထက်ကနေတာဘူတရေထွက်လာကပြီးကိုက်လိုက်တယ်အာရစဲတောင်းပန်ပါတယ်ငါတော့တရေကင်တာခန့်လိုက်ရပြီငါကတော့ငါထင်းချိုးလို့မရတော့ဘူးနင်တို့ရဲ့ဥကိုစားခြင်းနဲ့ဘယ်ကနွားလဲဟာဖုန်းနဲ့ကောင်ထွက်လာတာငါတို့မှတော့အဲ့လိုနီးပညာမျိုးမရှိသေးဘူးငါတို့မစကူဒူတော့မှမလို့ထွက်သွားစမ်းမဟုတ်ရင်မင်းရဲ့လက်ပြုတ်ကိုပေးစားတိုက်တာရှောင်းရင်နဲ့ဥကိုပြီးကိုက်တယ် ဝါရီဝါရီတော့တိုက်တဲ့မှာပါလာလာမိမီးဥတကိုရော့ကွာဒီလူကောင်မျိုးကိုပထမအောင်ဆုံးတွေ့ဘူးတာပဲငါတို့ကလူသားတွေကိုချစ်လို့မင်းရဲ့ငပြောတိကိုပေးစမ်းလူချင်နာအကုန်ပေးပါမယ်ကျွန်တော်ကဂျူသားကြီးကိုအရင်တွေ့ရှင်းခဲ့တာငွေချင်းဆောင်ဂျူသားနဲ့ပဲလုံးမဲ့လို့追ထားတဲ့အထီးပဲငါငငယ်ငယ်ခနေကအမြဲတမ်း UF ကိုမျှော်နေခဲ့တာဘလောက်ခော်ကရောက်မလာကြဘူးလူတွေစီမအတိုင်းကျင့်ခံရမင်းရောကလည်းပေါမလားငါ့ရဲ့တင်းရှိမှုကိုအာရစကကောက်ကွဲပေးခဲ့တယ်အဲ့ဒါကြောင့်မလို့သူကမှ ठी နေ။သူမကို ठी ရင်လုံးဝခွင့်မလွတ်ဘူး။သူမအတွက်ဆိုရင်ငရေတောင်သွားလိုက်မယ်။ အာယာဆဲလက်တိုကီတွေမှဆွေးစင်းသွားကတော့တော့တယ်နေလုံးနိုင်ကြောင်ပြလိုက်သူပဲအထုတ်ခံလိုက်ရတယ်စိတ်ညို့ပြီးမင်းလို့ထန်ကောင်နဲ့ဘော်ဒါမှဖြစ်ချင်းဘူးငါတို့ကစော်လေးတွေကိုပို့ကြိုက်တယ်ကဲမုစကူဒူးလိုက်ရအောင်အာယာဆဲလည်းသူငယ်ငယ်ကတို့ဖွားတင်ပြီးခဲ့တဲ့အတွင်အားထုတ်နေဒီကိုသေတုံးလိုက်လို့ထန်လိုက်လွှင့်နာကိုလည်းတားနိုင်ခဲ့တယ်ဂျူဒါလည်းအယံထအောင်လုပ်လိုက်လို့ချက်ဂရာဘာဖွင့်မိသွားတာလားဆိုပြီးလက်နေကငါအဖွားကဝွင့်ကြီးချခံအစ်စ်ပဲခြေစူးပါအဖွားပြစ်ကံလိုက်တာတက်ထသွားခဲ့တယ် တကာ UFO ကြည်လားဟာပကံလုံးပြန်လဲပျက်စီးသွားကဘဲလေးကပြေးကြိုက်တယ်နားလိုက်တာတိစိတ်ပြန်ကဆန်းဆောက်ယူရဲ့တယဲမှာထွက်သွားပြီးအချတည်းရဲ့ဦးကငားဟာပဲငါဥကူချထားတဲ့၍ဂျင်စာကမပြေးဘူးပြန်တို့ချင်းလိုင်ကောင်းကိုလာခဲ့အမှဆိုရင်ရှယ်ဖြုတ်ပြီးမယ်နော်ချက်တိမကြီးဘွားတော်ကြီးသူ့ရဲ့ခွေးဥကိုပြန်ပေးလိုက်စမ်းပကံပြားပြန်လဲပြက်ကျသွားလို့အာရစဲကကယ်ထုတ်လာရတယ်ဇူသားရှိတာကိုဂျုံသွားပြီးငါလဲတယဲရှိတာကိုဂျုံသွားပြီးဘာလို့လဲဆိုရင်ခွေးဥဝပြုတ်သွားလို့နင်းကိုတိချမကုရင်ဂျင်စာကတောင်းကျမ်းတော့မှာဟာဘယ်လိုလုပ်ရမလဲဟင် ဒါတော့ရေဘောတော့ကိုအနိုင်ယူရမှာပေါ့။ဟုတ်ခက်လေ၊သူ့ရဲ့အင်ဂျီကိုချုပ်ပစ်လိုက်ပြီးငါသွားလိုက်မယ်။နင်းအိမ်ပြန်တော့လေ။ဒီလိုဖြစ်ရတာကလေငါကြောင့်ပါ။နင်းကိုဒီကိစ္စနဲ့ဆွဲမထည့်ချင်ဘူး။ဘာလို့အတူလိုက်ခဲ့ဖို့မပြောတာလဲဟင်။ခੁနာကငါသာမရှိရင်နင်းလစ်ပြီနော်။ငါလိုလူမျိုးကိုគुญညီပေးချင်လို့လား။ရော့အင်ဂျီပြန်ဝတ်လိုက်တော့။သွားမယ်။နင်မဝတ်လိုက်ပါမဟုတ်ရင်ရှက်လို့ဇကာတော့ကြောက်မထွက်ဘူး။ဟာ၊ရှင်နေခုံနေပါလား။ဟဲ့ နေနေမဲ့လူခေါ်လဲခန္တခခုရာ၊သူမလဲကျွေးစင်းတော့ခဲ့တယ်။နင်ကထခခုရာမှာဖြစ်နိုင်ဘူး။လုံးပါအောင်ဟ။ဒီမှာပေါ်လာပြန်ပြီ။စုတ်ချင်တယ်၊စုတ်ချင်အောင်ကျေးဇူးပါ။စကားတစ်ချาပြောရအောင်။နင်ကထူဆန်းနာរីကိုໃຊလိုအိုကာရိုနုကိုခေါ်မယ်။အေးပါ။အဲ့ဒါဆိုရင်လည်းအဲ့ဒီနေမဲ့ပဲထလိုက်တော့။သူလိုလဲပွဲခန့်ရင်နဲ့လှိုင်းခုခုသွားနေက။နေပါဦး။မနဲ့တော်ရောက်နေပြီပဲ။အဲ့ဒါဆိုရင်တာဘူဖွားတော့ကြီးကထတ်မလာနိုင်တော့ဘူး။တေရဲကညဘက်မှထွက်လာတာလေ။ငားရိမ်မဲ့အရင်လိုက်ခဲ့တော့။နေရဲ့ပုံစံကတေရဲထောင်ဆိုးနေသေးတယ်။ အာယာစဲရဲ့အင်ကိုကြောင့်သူ့ရဲ့အဖွားကပဲလေးတွေကိုစီကံတည့်ညတ်ထအောင်ဒရိတ်ထားပြီးဝင်မှုပြောတယ်။အိုခါရန်ခြေချလိုက်တာနဲ့မီးလောင်သွားလို့ခြေတက်ကိုပြချလိုက်ရတယ်။အာယာစဲလည်းအင်းစရကတ္တာမှန်တိသွားလို့အိုခါရန်ကိုတောင်းပန်လိုက်တဲ့။ဆားရကိုခွာလိုက်ပြီးမိုးလိုဝင်မှုပြောတော့တက်ကြောင့်နဲ့ဝင်လိုက်တာရသွားပြီးကေတက်ဖြစ်သွားလို့လောက်လိုက်တယ်။အိန်းထဲမှာတော့အာယာစဲရဲ့အဖွားမရှိလို့အပေါ်တက်ကိုတက်လိုက်ပြီးအင်ကြီးလဲပုလို့လိုက်ပေးမယ်။စီကံသာထလာလို့တိုင်မတ်ပြန်နေ။အင်ကြီးလဲပြီးတော့အိုခါနာမပူအတွက်ပါဟူဒီပေးလိုက်တယ်။ဟဲ့ငါ့ကိုနေဟားပြစံနေုံမရှိတော့ဘူးဟာပြเสียလား။နေကနာဘူးလား။ ပလိဖြစ်ပြနေလိုက်တာ။နှစ်ယောက်သားရန်နဲ့ဖြစ်ပြန်ပြီ။ငါကအခွင့်အရေးကိုလလုမခံချင်လို့လေ။ငါကအမြင်ရတယ်။ငွေချင်းကိုလူချင်းခဲတာ။အဲ့ဒါကြောင့်ကြအောင်စကားလိုက်ပြောခဲ့တာပေါ့။ဒါပေမဲ့နေနေကလိုက်မတူတော့ပေါက်လို့ကအစ်မပြေဘူး။တောင်းမှတ်ပါတယ်။နေမတငွေချင်းမရှိတာကနေမကတွတ်ဆုပ်နေလို့လေ။ထုံးစံတိုင်းပဲပြောရအောင်။ဟဲ့တခုခုပြောအောင်လေ။အဖွာကြီး ထာဒပြန်တယ်ရုဒိယခေါလောင်းတန်ကြာလိုက်လို့သူတို့စီမှာခေါလောင်းတန်တဲ့မျိုးရှိပြီးတခုတ်ကလူအတွက်ဖြစ်ကနောက်တခုတ်ကမကောင်းဆိုးဝါးအတွက်လို့ရှင်းပြရတယ်နောက်မှအဆောင်ဆိုင်းပြံကခဲတာကိုသတိရသွားပြီးအနောက်ဘက်ကနေထွက်ပြေးပြန်ခဲ့ဖို့လုပ်တယ်အဲ့ဒီမှာသူတို့ရဲ့အိမ်လဲရုဒိယအပိတ်ခံလိုက်ရပြီးအိုခါရွန်ကတော့ထိုရီပါနန်ရံထဲမြုပ်နေလို့ပြန်ထွက်မရဘူးလို့ပြောတယ်အာယာဆဲလက်နှောက်သွေးရှင်းနေတာကိုသတိထားမိလိုက်ပြီးအိုခါရွန်ကတော့ပူဆိုးနေခဲ့တယ်အာယာဆဲကတော့အနောက်ရောက်ပြီးကိုကြောင့်ဖြစ်တာမှန်းသိသွားခဲ့ပြီးသူတို့ကိုဂျိုသားကဆိုက်ချိနေတာကိုတွေ့သွားခဲ့တယ်ဂျိုသားလဲခတိဖြတ်မကောင်းတဲ့လူတွေစတဲ့တော့တယ် ແອວດາພີ້ຈ້າໄປມາລຸນລະໂຕອະບີ້ລາຍຖືກແຫຼະກວີໂອໂກປີຊັນເຮັດນິມະຕະລົງຈັນເຕີເດເໝະລາບໍ່ຊິດໍບູອະລີ້ກາງກາໂຈດາແບ ફ ລາວູມອນສະຕາລູຂໍແຫຼະອເມຣິກັນແລະຈາປານມາຕະຂາດເລີຍບໍ່ລະຕັດແດ່ດາຊୋຍິນບາລຸຕະຍແຍຂໍແດຂ້າງລົງກາມີຍຍາດາແຫຼະງາເທນນາໍຕະຍແຍແລະໂຈດາລີມາກາຕຸດາລີຊິຫຼောက်ແດ່ຕູຄູຄູລົງມາແບບໍ່ຮູ້ຫຍັງອະລີ້ກາງແມ່ນມິວກູລີແລະເລັດອອກມາແບອາຍາແເສແຫຼະໂຈດາກູຈောက်ຍາຈັງຊາກູເທິງຍາໜ ငါ့ရဲ့ဂျင်းစာကိုခနာကိုပဲလွတ်ပြီးခေါင်းမထင်းထားလိုက်ပါလားအဲ့ကောင်ကငါတော့ဖြုတ်မယ်အာယာဆဲလေယူစရာမရှိတော့လောက်ပေးလိုက်ရတယ်ဂျူတိုင်ရဲ့ကိစ္စအမိခံဒီမှာအသွင်ပြောင်းသွားပြီအာယာဆဲကိုပါကဲတင်လိုက်တယ်မိုင်းလိုက်တာအစွမ်းนี่ပြေးနေတာပဲပြ Difficult နေပေမဲ့ Depression တောင်းနေတယ်ယူအဲ့လိုမပြောနဲ့ဟဟုတ်ကဲ့ပါယူမနိုင်ပေမဲ့တိလိုက်အောင်မယ်ယူဟိုကైဆိုင်လိုက်ပြီမဲ့ လက်ကိုဖြုတ်လိုက်ပြီးနှစ်ယောက်သားအကြည့်ချင်းဆုံသွားတော့ထဖောက်လို့အတီးခန့်လိုက်ရကအာရဆဲကကဲလိုက်ရတယ်ခနာကဘဝချိန်သာကိုမထိနိုင်လို့ဒီကုလုံးနာနေတယ်ဘလို့လို့အဲ့ဒီအကောင်ကြီးကိုနိုင်မှလေဟဲ့အဲ့ကောင်ကဆူမိုချိုသားမလားသူ့ရဲ့လက်ကမြေကြီးနဲ့ထိရင်မောက်နိုင်ပြီလေနင်ကတော်လာကြည့်လားသူတို့လဲခြေလက်ကိုပလန်အစ်စ်နဲ့ရှယ်ဖြုတ်တော်တယ် တိုထင်တဲ့အချိန်ဖြစ်ခါနီးမှာဂျူသားတကွက်ပြတာကိုခံလိုက်ရကအာယာဆဲလေအတီးခံလိုက်ရတယ်။အိုခါရုံရဲ့ချိန်စာကိုထိန်ညာဆူမူကိုဆဲလိုက်တဲ့အလို့ဟုတ်နေပြီးသူကိုယ်တိုင်ဂျူသားကိုတီးမှာမလို့အိုခါရုံကိုဘေကနေမချိနိုင်ဘူးပြောတယ်။ပျော်နေတော့သူဘက်ရှက်တီးခံလိုက်ရပြီးဒါလို့ဆိုရင်တိုရီရဲ့ပြမရှိနေတာဖြစ်နေပြီးအိုခါရုံကိုသူ့စီကိုခေါ်လိုက်ရင်းနဲ့အစံကိုပြန်ကတ်လိုက်တာဂျူသားလည်းလက်သွားခဲ့တယ်။ဟဲ့ငါတို့ပြန်ရောက်ပြီအိုခါရုံချိန်လိုက်အောင်โอเคသွားပြီးဟဲ့လောက်ပါအောင်နည်းနည်းတော့နှားပြစေအောင်ဟာဟဲ့ကေပြောင်းလိုက်တာလားလာလောက်နေပြန်ပြီဟဲ့မူးလိုက်တာ မေတ္တာလိုအခါရုံနဲ့တာပေါ်ချင်တာထားလာခဲ့ရတယ်အစုံကြီးရှိစုပေးခဲ့ချာလို့တကယ်ကျင်းတော့အလုံးကိုအထူးပကျွင့်စီပါတယ်